ပြည်သူတွေကိုအရန်ရှိသိမ်းတိပတ်တင်ဖို့ရမယ်ဆိုတဲ့အစိုးရအစီအစဉ်နဲ့အပြန်အီဂျစ်လေသမားတွေဟာခြံထွက်ဂျုံပင်တွေကိုရိတ်သိမ်းနေကြပါတယ်။အီဂျစ်ဟာကမ္ဘာပေါ်မှာဂျုံတင်ဖို့မှုအများဆုံးနိုင်ငံဖြစ်ပြီးအီဂျစ်ရဲ့အိမ်နောက်စုတိုင်းမှာပေါင်ပေါင်ဟာ၄၀အစားစာဖြစ်ပါဝင်ပါတယ်။ပို့ကုန်တွေနဲ့ပတ်သက်လို့စိတ်ပူနေချိန်အရန်ထားဖို့မြင့်တင်တဲ့အနေနဲ့အီဂျစ်
जी ठाना अटवे मोहम्मद सीढ़ा लागा प्यो बारे رصيد الاملان دلوقتي كافين 8 شهور بجانب المحصول كورونا فايروس كوتينمو كاكوي سيغان ري جون بيو نيشين جنرو جون يان تاو تيبي سيمبو شينمو شيا نايغان ري كانتا مين ري ساتين فيشون نيدا جنرو توي كاري كا سيباين ني جاما يي شوراون ري شي دي سورا بي داري كو بيان لو تينا بي ما فيش عندنا مشكله في الريف العيش دكبا لونغا كون توي مو لودا يين ميت ني ngwe che si sim mu ri ha كورونا فايروس كا يوغا جان الين بيت كه باري اي كلام حوالين ချုံလုံလုံလောက်အရင်ဖြစ်ရှိမရှိလို့ပြောနေတာကတိတ်မကြခင်သိရမယ်မိကုန်ပဲဘာလို့လဲဆိုတော့ကိုရိုနာဗိုင်းရပ်ကဗီကဘေကျင်းဆုံးသက်မယ်ဆိုတာနဲ့ဒီမိကုန်ကိုကမ္ဘာပေါ်ကဘယ်သူမှခုချိန်မှာဖြေနိုင်သေးဘူးဟိုဒါမျိုးမှသာအဲ့ဟာဒါအဲ့ဟာဒါဖြစ်အရမ်းတော့အီဂျစ်မှာဂျုံရိပ်သိန်းနဲ့ရာသီဟာဧပြီလကနေဇူလိုင်အထိပါကိုရိုနာဗိုင်းရပ်ပြန်ပွားမှုကို အဖရိကရဲ့50လေးနိုင်ငံတွေကအနည်းဆုံး30သုံးနိုင်ငံမှာပိတ်ဆို့မှုတွေဟာလယ်သမားတွေအတွက်အစားအသောက်ရဖို့ဈေးသွားဖို့နဲ့ကျေးလက်ကလူလူစီအစားအသောက်ပို့ဆောင်ထောက်ပံ့ဖို့အတွက်ချိန်ကြောင်နေပါပြီ။